အမေမိသားပါရှင်မိုင်းခက်စေနာရေနာပါဒီနေ့ကတော့မြန်မာတို့ရဲ့ဝါလာကင်းတို့သတင်းကျိုးအချိန်အခါလာပြီနေပြီဖြစ်ပါတယ်ဒီတော့ရှင်ဝေးပြောမနေတော့ဘူးမြန်မာတို့ရဲ့ချစ်ဆရာကောင်းတဲ့သတင်းဖြစ်တယ်အခုဝဲလီတစ်ခုမှာသူတို့ဒါအဝါတော့ဆက်မှာဖြစ်ပါတယ်ဒါဆိုရင်ရှင်းဝင်သားနေပြီဆိုတော့ဒီလိုက်ခဲ့ကြအောင်နော် ရနာမီဒီမောဒီမာနေဒီချက်မကနည်းနည်းနဲ့ရှင်ရနာရဲ့ကောင်းစီဘလော့လေးရတော့ဒီမှာဒီမဲ့ဆုံးသက်လိုက်ပါမယ်အစားနေဆုံးနေ့တချို့အားပေးကြရတဲ့တူတူရောက်ချင်းစီရအောင်ကျေးဇူးတူပဲတင်ရှိပါတယ်နောက်ထပ်ဘလော့တွေမှာရနာဘင်းညာတွေမှာဘလော့တွေသွားစားကြအောင်လဲဆိုတာကိုစမ်းမြော်ကြည့်ရှုပြီးရောရနာရဲ့ Facebook page နဲ့ YouTube channel TikTok account တွေမှာ subscribe နဲ့ follow လေးနဲ့ဝင်ရပြီးပါအောင်ကျေးဇူးကြီးတူပါတယ်တက်တာပါ